ကဲအခုကျွန်တော်ဒီဗီဒီယိုမှာတော့ဒီမွေးစင်းစာရွက်လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ဒီမူလစာရွက်အနီးပါးအတိုင်းဖြစ်သွားအောင်ကျွန်တော်တို့လုပ်ကြည့်မယ်ပေါ့နော်ပြီးသွားရင်အဲ့မှာကျွန်တော်တို့အမီနေရာလေးကိုဖြတ်မယ်ပေါ့နော်ဒါကတော့ကျွန်တော်ရှိမှာဒါလာလုံရင်းနဲ့ဒါအားလုံးလည်းသိတင်တယ်ထင်လို့ပေါ့နော်ကျွန်တော်ထပ်ပြီးတော့ update လုပ်ပေးတာပါဆိုတော့ပုံမှန်ဆိုတော့ဒီစာရွက်က scan ဖတ်လိုက်ရင်ပြီးသွားပြီဗျဒီနေရာလေးကိုဖြတ်လိုက်လို့ရတယ်ပေါ့နော်ဆိုတော့ဒီမှာတိတ်မသုံးပြကြတဲ့နီလန်းလေးတစ်ခုပေါ့နော်technique လေးတစ်ခုကိုကျွန်တော်ပြောပြပေးခြင်းနဲ့ transform လုပ်တဲ့အခါမှာပေါ့နော်ဆိုတော့ဒါကိုကျွန်တော်တို့မူလအတိုင်းဖြစ်အောင်အရင်ဆုံးပြင်မယ်ဒါကတော့ကျွန်တော်ဖုန်းနဲ့ဓာတ်ပုံရိုက်ထားတာပေါ့နော်တကယ်တမ်းကျတော့ဒီကောင် scan ဖတ်လိုက်ရင်တော့ပို့ပြီးတော့လွယ်တယ်ဗျပြင်ရတာလေအခုကျတော့ကျွန်တော်တို့ကဖုန်းနဲ့ရိုက်ထားတာဖြစ်တဲ့အတွက်ဘေးဒီဘက်သားတွေကျွန်တော်တို့ဖြတ်ရမယ်လှီးထုတ်ရမယ်ပေါ့နော်ပြီးတော့အလဲမောင်လေးတစ်ချက်ပြန်ချိန်ရမယ်ပေါ့โอเคဆိုတော့ကျွန်တော် file new တွေကိုသွားလိုက်ပြီးတော့ A4 ခေါ်လိုက်မယ်နော်ထုံစံတိုင်းပေါ့အဲ့တော့ A4 ပေါ့ resolution 300နဲ့နော်ပြီးတော့ရင်ဒီ file ကိုဒီဘက်ကိုဆွဲထည့်သွားလိုက်မယ်ဒီကောင်နည်းနည်းတော့ချုပ်ပြီနော်ဒီကောင်အကြီးပဲ file size ကအခုမှဒီလိုပုံစံလေးတွေကြုံလာတဲ့ခါကျရင်ကျွန်တော်ဘယ်လိုလုပ်လဲဒါလေးကိုတည်သွားလိမ့်မယ်ပေါ့နော်ဒီ video လေးကြည့်လိုက်လို့ရှင် okay ဆိုတော့ကျွန်တော်ထုံးစံအတိုင်းဒီ rectangular marquee tool နဲ့ဒီပေါ်ပိုင်းကိုဖြတ်လိုက်မယ်ကျွန်တော်ဓာတ်ပုံအတက်ရိုက်ထားတာဖြစ်တဲ့အတွက်ဒီကောင်တိတ်ပြီးတော့ transform လုပ်ပြီးတော့like ဟိုပါပေါ့ရွှေဆောင်ပေးဖို့တိတ်မလိုဘူးပေါ့နော်အဲ့တော့ကျွန်တော် control D နှိပ်လိုက်တယ်ပြီးတော့ right click ထောက်ပြီးတော့ distort ဆိုတဲ့ဟာကိုရွေးပြီးတော့ဒီမှာ sound နေတယ်လားအဲ့ဒါကို shift ဖိပြီးတော့ကျွန်တော်ဒီဘေးကိုနည်းနည်းလေးကားလိုက်မယ်အတက်လေးပြန်ဖြစ်သွားပြီးတော့ရင်တော့ enter ခေါက်သို့မဟုတ်တပည့်ကလေးနှိပ်လို့ရတယ်ပြီးရင်ကျွန်တော်ဒီဘက် channel ဖြတ်လိုက်အဲ့မှာအနှဲငယ်ကြံနေသေးတယ်ဆိုထပ်ဖြတ်ပေးပါစာရီတော့မပါသွားစေနဲ့ပေါ့နော်ပြီးတော့ရင်ဒီဘက် channel ကပလက်နည်းနည်းစောင်းနေတယ်ဆိုတော့ control D right click distort နဲ့ကျွန်တော် shift ဖိပြီးတော့ဒီဘက်ကိုနည်းနည်းလေးကားလိုက်မယ်ပေါ့နော်ဘာကြောင့် shift ဖိလဲဆိုတော့ shift ဖိမှဒါကြီးကရွက်စောင်းမသွားဘဲနဲ့တဒန်းနဲ့ထွက်နေမှာပေါ့နော်ဒီဆိုတော့ကျွန်တော်ဒီလောက်ထိဖြတ်လိုက်ပါမယ်အပေါ်မှာလည်းအသားနည်းနည်းရှိနေသေးတော့အဲ့ဒါလေးပါဖြတ်လိုက်မယ်နော်တချို့ဟိုဒီဟာလေးတွေကိုထားပြီးတော့ကြောင်းအပ်ဖို့ပါညာအတွက်လိုအပ်လို့ပေါ့နော်ဒီဟာလေးကိုမွေးစင်းရလည်းဒီမှာမရှိဘူးလိုင်းပေါ်ကနေလမ်းပို့ထားတဲ့ဟာမျိုးဆိုရင်တော့ကြောင်းအပ်ဖို့အတွက်ဒီကောင်ပြန်ပြီးတော့ print ထုတ်တာမျိုးဆိုရင်အခုတိုင်းလုပ်ပေးရမယ်ပေါ့နော်โอเคဆိုတော့ဒီကောင်ကိုလည်းကျွန်တော်ကအောက်ခြေကိုဖြတ်လိုက်မယ်နော်โอเคဒီထားရရပြီသူက A4 အပြည့်တော့မဟုတ်ဘူး A4 တဝက်ကြော်လေးပေါ့ဒီ site ပေါ့နော်အဲ့တော့ပြီးတော့ရင်ကျွန်တော်တို့ကဒီကောင်ကို control L နှိပ်ပြီးတော့ level ခေါ်လိုက်နော် level ခေါ်ပြီးတော့ရင်ကျွန်တော်တို့ဒီမှာ highlight eye dropper တူတွေ့လိမ့်မယ်သူနဲ့ကျွန်တော်တို့ဒီမှောင်နေတဲ့နေရာတစ်ခုတောက်လိုက်ပေါ့နော်တောက်လိုက်ရင်လင်းသွားလိမ့်မယ်တချို့နေရာလေးတွေတော့ပြတ်သွားတတ်တယ်ပြတ်သွားရင်တစ်ချက် cancel နဲ့ပြန်ပြီးထွက်ဒီနေရာမှာတော့ကျွန်တော်တို့မရနိုင်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ကျွန်တော်ဓာတ်ပုံဖုန်းနဲ့ဓာတ်ပုံရိုက်လိုက်တော့အလင်းပြန်သွားတယ်မိကြောင်းဟာလေ။ဆိုတော့ဒီနေရာတော့ပြတ်နိုင်တယ်ပေါ့နော်။အဲ့တော့အဲ့ဒါလေးသတိထားပါ။တကယ်လို့ကိုကစကန်နာမရှိတဲ့အခါမှာဖုန်းနဲ့ဓာတ်ပုံရိုက်လို့ရှိရင်ဒီလိုမျိုးအလင်းမပြန်အောင် view site ပါ။အဲ့တော့မှကျွန်တော်တို့ကဒီစာရီအကုန်လုံးမြင်ရမှာပေါ့နော်။ Okay ကျွန်တော်ဒီနာလေးပဲတောက်လိုက်မယ်။control L ပြန်ခေါ်ပြီးသွားရင်တစ်ချက်ပြန်တောက်မယ်။ Okay ရပြီ။ဒီဘက်တစ်ချမ်းကျန်တယ်နော်။အဲ့ဒါကိုကျတော့ဒီမှာ lasso 2ယူပြီးတော့အဲ့မှောင်နေတဲ့ channel လေးလိုက်ပြီးတော့ကွင်းလိုက်ကွင်းသွားပြီးရင် level ထပ်ခေါ် control L ပေါ့နော်သူ့လေယာဉ်ရွေးတာဒီ highlight eye dropper တူးနေပဲတစ်ချက်တောက်ကြည့်ဦးမယ်တအားကြီးများသွားရင်ဆက်မပြေဘူး cancel နဲ့ပြန်ထွက် control L ပြီးတော့ရင်ဒီကောင်ကိုပဲတင်ကြည့်အောင် okay နဲ့လိုက်မယ်အပေါ်ချမ်းကတော့ရသွားပြီအောက်ချမ်းကျန်တယ်ပေါ့နော်ဆိုတော့ဒီမှာလဲကျွန်တော် control L ထပ်နေပြီးတော့ဒီပုံတစ်ပုံလုံးကိုလည်းနည်းနည်းလေးအောက်မှာ gray အောင်လေးထွက်နေတယ်ဆိုတော့အဲ့ဒါလေးပြောင်းနည်းငယ်လိုက်တင်လိုက်မယ်ဒီတစ်ချမ်းကျန်တယ်နော်အဲ့နေရာကိုကျွန်တော်စောနာလိုပဲလာဆူတူးနဲ့ကွက်ပြီးတော့ control L ဒီကောင်ပဲတင်တော့နည်းနည်းစီသွားရနော် okay ဒီကောင်တင်ပြီးသွားရင် okay နဲ့ control D နဲ့ selection ပြန်ဖြောက်ပြီးတော့အောက်ခြေနာကိုထပ်ပြီးတော့ selection လုပ်မယ် control Lတင်လိုက်ဒါဆိုရင်ရသွားပြီပေါ့နော်တချို့ဟာတွေကတော့ကျွန်တော်တို့အောက်ခံ background လုံးဝရှင်းနေပြီဆိုလို့ရှိရင်တချို့ဟာတွေကတော့ eraser tool တွေနဲ့ live ဖြတ်လို့ရတယ်ပေါ့နော်ဒီဘက် channel လေးကျွန်တော်ဖြတ်ထုတ်ခြင်းနဲ့အောက်ခံဘာမှမရှိတော့ဘူးဆိုမှဒါတွေဖြတ်ထုတ်နော်နှင်းမို့ဖြတ်ထားတဲ့အရာတွေပါသွားမှာဆိုလို့
okay ဒီမှာရှိသေးတယ်အလဲဒီမှာလည်းရှိတော့ရှိသေးတယ်အဲ့တော့ control L ထပ်ခေါ်ပြီးတော့ဒီကောင်ကိုကျွန်တော်တင်မယ်ပျောက်သွားပြီလားပြီးသွားရင်ဒီ share နည်းနည်းပြန်ချစာရင်းနည်းနည်းပြန်ထင်လာအောင်လို့နော် okay နေလိုက်မယ်ပြီးတော့ control L နဲ့ဒီကောင်နည်းနည်းပြန်ချရင်ချလို့ရတယ်တချို့မပေါ်တဲ့နေရာတွေကကျတော့ lasso tool နဲ့ဒီလိုမျိုးပြန်ကွက်ပြီးတော့လေပြန်ကွက်ပြီးတော့ control L level ပြန်ခေါ်ပြီးသွားရင်ဒီကောင်နဲ့ပြန်တင်လို့ရတယ်တနေရာစီကွက်ပြီးတော့အဲ့ဒီမှာဒီနာမည်ကိုကျွန်တော်တို့ကဖြောက်မယ်ပေါ့နော်ဖြောက်မယ်ဆိုတော့အလဲကအသားကိုရင်လှိလိုက်မယ်ပြီးမှအစအနာတွေကိုကျွန်တော်ဖြောက်ပြမယ်နော်ဆိုတော့ဒီမှာဒီနေရာလေးကိုကျွန်တော်တို့အဖြူအောင်ဖြည့်လိုက်မယ်နော်ဖြူအောင်ဖြည့်လိုက်မယ်ဒီနားအားလေးတွေကရတယ်ဘယ်လိုလုပ်လဲဆိုတော့ဒီနေရာလေးကိုကျွန်တော်ဒီနားအမြင်းလေးကို selection ပေး control T နဲ့ပြီးတော့ရင်ဒီမှာဒီဘေးကိုတဒန်းနဲ့ဆွဲပြီးတော့ယူလာလိုက် control T နဲ့ selection ပေးပြီးတော့ရင် control T နဲ့လဲနော်ဒါဆိုရင်ဒီ selection ကို transform လုပ်လို့ရသွားလိမ့်မယ်ဒီဆွဲလာခဲ့လိုက်ပြီးတော့ရင် enter ဖောက်ရမှာနော် okay ဒီနေရာလဲအဲ့လိုပဲဒီနေရာကကျတော့ကျွန်တော်တို့ပွားလိုက်တာကောင်းတယ် control J နဲ့ပွားပြီးတော့ဒါလေးဒီမှာလာထားလိုက်နော်အဲဆိုမသိတာတော့ဒါပါပဲဆိုတော့အဲ့ဒီ zona selection လုပ်ပြီး transform လုပ်သွားတဲ့ဟာလေးကတော်တော်များတော့တိတ်မသုံးပြကြဘူးလို့ထင်တယ်ဆိုတော့အဲ့ဒါလေးတစ်ချက်ဆန်းပြီးတော့လုပ်ကြည့်ပေးပါဗောနော်ဆိုတော့ okay ဒါဆိုလို့ရှိရင်ရသွားပြီနော်ရသွားပြီဒီကောင် print ထုတ်လို့ရသွားပါပြီအတုလုပ်တာမဟုတ်ဘူးနော်အတုလုပ်တာမဟုတ်ဒီကောင် print ပြန်ထုတ်တာကြောင်း app ပို့ပါညာအတွက်အဲ့လိုမျိုးလာခဲ့တယ်ဆိုလို့ရှိရင်ပြန်လုပ်တတ်အောင်လို့ဗောနော် okay ဒါဆိုဒီ video အကျိုးရှိလောက်မလို့ထင်ပါတယ်နော်